လုံးခဲ့တဲ့ဆယ်စုနှစ်ကျော်ကာလတစ်ခုကဘောလုံးနဲ့ခြေထောက်တသားတဲ့ဖြစ်နေပြီးဘောလုံးကစားရင်လဲလှလှပပကစားတက်တဲ့စပိန်ရှိရှိကောက်ကောက်နဲ့ကစားသမားတယောက်ကိုတင်မှတ်မိမယ်လို့ထင်ပါတယ်။သူဟာဘောလုံးကစားရင်ကနေတဲ့အတိုင်းဖြစ်နေပြီးသူ့ရဲ့ဘောလုံးအထင်းသိမ်းတွေကောင်းမွန်လွန်းလာကြောင့်သူ့ရဲ့ခေတ်တစ်ခေတ်ကိုယ်တော်ထူထောင်နိုင်ခဲ့တဲ့ကစားသမားဖြစ်ပါတယ်။သူကတော့ဘ
ြမှာအသေးချာပါပဲ။ဒါပေမဲ့2008ခုနှစ်မှာဘောလုံးပရိသတ်တိုင်းအလွယ်တကူလက်ခံရခဲ့တဲ့အခြေအနေတစ်ခုဖြစ်ပျက်ခဲ့ပါတယ်။အဲ့ဒါကတော့ Ronaldinho ဟာသူ့ရဲ့အောင်မြင်ဖြစ်တဲ့ Spain ထိပ်သီးကလပ် Barcelona အသင်းကထွက်ခွာခဲ့တာပဲဖြစ်ပါတယ်။ဘာကြောင့် Ronaldinho Barcelona အသင်းကထွက်ခွာခဲ့ရတာလဲ ?VOK TV နဲ့ Interview Season မှာ Barcelona အသင်းပေါ်ဟောင်း Alexander Hack က Ronaldinho နဲ့ Diego တို့လေးချင်ရဲ့အစီအစဉ်မှာမူးယူနေကြတယ်လို့ပြောပါတယ်။ Alexander ရဲ့ပြောစကားဟာဘောလုံးလောကတစ်ခုလုံးကိုရှော့ရသွားစေခဲ့ပါတယ်။ဆက်လက်ပြီးဟန်ကမင်းတို့ဘာကြောင့်ဒီကိုနဲ့ဒင်ဟိုအသင်းကထွက်ခွာရလဲဆိုတာသိချင်နေကြတယ်မဟုတ်လားအဲ့ဒါဘာကြောင့်လဲဆိုတော့လီယိုနယ်မက်ဆီကိုဆုံးရှုံးရမှာကြောက်လို့ပဲလို့ပြောပါတယ်အဲ့ဒီချိန်တုန်းကဘာစီလိုနာအသင်းရဲ့တာဝန်ရှိသူတွေဟာစီနီယာကစားသမားတွေကြောင့်လူငယ်ကစားသမားမက်ဆီရဲ့အနာဂတ်ပျက်စီးသွားမှာအင်မတန်စိုးရိမ်နေကြပါတယ်လီယိုနယ်မက်ဆီရဲ့အနာဂတ်ဟာရိုနယ်ဒိန်ဟိုထွက်ခွာသွားမှုပေါ်အများကြီးမူတည်နေပါတယ်ဒါပေမဲ့လည်းအဲ့ဒီချိန်တုန်းကဘောလုံးပရိသတ်တိုင်းသိကျင်နေတာဒီကစားသမားနှစ်ယောက်ကအတူတူတွဲကစားလို့မရနိုင်ဘူးလားဆိုတဲ့မေးခွန်းပါပဲဘောလုံးလောကမှာအယူဆတွေ theory တွေအများအပြားရှိပါတယ်လူတချို့ကမက်ဆီယာအဲ့ဒီတုန်းကလူငယ်ကျယ်ပွင့်ဒင်ဟိုနဲ့တွဲကစားလိုက်ရင်မက်ဆီအနေနဲ့ပညာပိုရလာနိုင်တယ်။နောက်တစ်ချိန်မှာအကောင်းဆုံးကစားသမားဖြစ်လာနိုင်တယ်လို့တွေးကြသလိုရန်ဒင်ဟိုရဲ့လောင်းရည်ကြောင့်မက်ဆီမတိုးတက်လာမှကိုစိုးရိမ်နေကြတဲ့သူတွေလည်းရှိပါတယ်။2008ခုနှစ်မှာရန်ဒင်ဟိုကဘာစီလိုနာအသင်းမှ AC မီလန်အသင်းကိုပြောင်းရွှေ့သွားခဲ့ပါတယ်။ဒီပြောင်းရွှေ့ဖြစ်ပေါ်လာရခြင်းဟာဘယ်သူကြောင့်ဆိုတာမသိရှိခဲ့ကြပါဘူး။မက်ဆီကိုယ်တိုင်ကရန်ဒင်ဟိုကိုဘာစီလိုနာအသင်းကိုပြောင်းစေချင်တာလား။ဒါမှမဟုတ်ဘာစီလိုနာအသင်းကတာဝန်ရှိသူတွေကပဲဒင်ဟိုကိုပြောင်းစေချင်တာလား။ရိုနယ်ဒင်ဟိုကတော့ AC မီလန်ကိုပြောင်းရွှေ့ဖြစ်တာနဲ့ပတ်သက်ပြီးကျွန်တော်ဘာစီလိုနာအသင်းကထွက်ခွာခဲ့တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီမှာကျွန်တော်အတွက်အလုံးမရှိတော့ဘူး။ကျွန်တော်အိမ်မက်တွေနောက်ကိုလိုက်ရအောင်မှဖြစ်တဲ့အတွက်ကျွန်တော် AC မီလန်အသင်းကိုပြောင်းရွှေ့ခဲ့တာဖြစ်ပါတယ်လို့ပြောဆိုခဲ့ပါတယ်။ဒါကြောင့်ရိုနယ်ဒင်ဟိုကဘယ်တော့မှဂွာရီယိုလာရဲ့လက်အောက်မှာကစားခွင့်မရခဲ့ပါဘူး။ဘောလုံးပရိသတ်တော်တော်များများဟာရိုနယ်ဒင်ဟိုနဲ့ဂွာရီယိုလာတသင်းထဲမှာအတူတူအလုပ်လုပ်နေကြတာကိုမြင်ကျင်ကြပါတယ်။ဒါပေမဲ့လည်းအဲ့ဒါကဘယ်တော့မှဖြစ်မလာခဲ့ပါဘူး။ရိုနယ်ဒင်ဟိုကလည်းဂွာရီယိုလာရဲ့လက်အောက်မှာကစားခွင့်မရခဲ့တာနဲ့ပတ်သက်ပြီးကျွန်တော်ဒီကိစ္စကိုဘယ်တော့မှနောင်လာရမှာမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်နဲ့သူကတငယ်ချင်းတွေပါပဲ။ကျွန်တော်ဘာစီလိုနာကိုသွားလည်တဲ့အချိန်မှာသူအရာရာတိုင်းကိုစီမံခန့်ခွဲနိုင်တာမြင်တွေ့ခဲ့ရတယ်လို့ပြောဆိုခဲ့ပါတယ်။တခြားတစ်ခုကတော့ရိုနယ်ဒင်ဟိုမက်ဆီနဲ့ဂွာရီယိုလာတို့ဟာပရိသတ်တွေအရင်မြင်ချင်နေကြတဲ့အတွေ့အဖက်တွေဖြစ်လို့သူတို့ဟာလည်းဘာစီလိုနာအသင်းရဲ့ပုံရိပ်တွေပဲဖြစ်ပါတယ်။AC Milan အသင်းကို Ronaldinho ပြောင်းရွှေ့သွားခဲ့တာဟာကစားသမားဘဝအဆုံးရဲ့အစလည်းဖြစ်ပါတယ်။သူဟာ AC Milan အသင်းနဲ့တူသူ့ရဲ့စွမ်းဆောင်ရည်တွေကိုအစွမ်းကုန်ထုတ်မပြနိုင်ခဲ့ပါဘူး။ဒါ့အပြင် Barcelona အသင်းမှာကဲတော့သူ့ရဲ့ခြေစွမ်းပိုင်းဟာလည်းမတောက်ပနိုင်ခဲ့ပါဘူး။ Ronaldinho ဟာ Barcelona အသင်းမှာကောင်းမွန်တဲ့အမှတ်တရတွေဖန်တီးနိုင်ခဲ့ပါတယ်။ဒင်ဟိုကကျွန်တော်ဘာကာနဲ့တူနှစ်တွေအများကြီးဖြတ်တန်းခဲ့တယ်။အဲ့ဒီမှာရှိနေတဲ့အချိန်တိုင်းကိုကျွန်တော်နှစ်သက်တယ်။ကျွန်တော်ရဲ့အိမ်မက်တွေလည်းအကောင့်ထဲပေါ်နိုင်ခဲ့သလိုစူဖလားချို့လည်းကျွန်တော်ရရှိခဲ့တယ်။အဲ့ဒီမှာရှိခဲ့တဲ့အခိုက်အတန့်ကကျွန်တော်ဘဝအတွက်အကောင်းဆုံးအချိန်ပဲလို့ရိုနယ်ဒင်ဟိုကပြောဆိုခဲ့ပါတယ်။လက်ရှိချိန်မှာတော့ရိုနယ်ဒင်ဟိုဟာပတ်စပို့အတုကန်ဆယ်မှုကြောင့်ထောင်ထဲမှာပြစ်ဒဏ်ကျခံနေရပါတယ်။